ကျွန်တော်အားလုံးရဲ့အောင်မြင်မှုIf it wasn't known that our love will carry on အစိုးရဒဲရက်ဘန်လီကတော့တချင်းတပုတ်ရဲ့ခွန်အားပေါ်မှာယုံကြည်တယ်လို့ဆိုပါတယ်အဲ့ဒီတချင်းတပုတ်ရဲ့ခွန်အားဆိုတာကတော့လက်ရှိသူဖန်တီးနေတဲ့တချင်းရဲ့ခေါင်းစဉ်ဖြစ်ပြီးအခုတလောဒီအကြောင်းစဉ်းစားဖြစ်နေတယ်လို့ပြောလာပါတယ် If you walk the ridgeဖန်လီအင်းနေအဆူတော်အလန်ဂျက်စင်ရဲ့2000ခုနှစ် 9/11 အကြမ်းဖက်မှုအပြီးထွက်ရှိခဲ့တဲ့ Where Were You When the World Stopped Turning တချင်ကိုသတိရကြောင်းလည်းပြောပြခဲ့ပါတယ် Well yeah I think back to something really had a huge effect I remember it was after 9/11 and Alan Jackson 9/11 ကကန်ထရီအဆူတော်အလန်ဂျက်စင်ရဲ့ Where Were You When the World Stopped Turning တချင်ကိုကျွန်တော်သတိရတယ်အဲ့ဒီတချင်ကကန်ထရီအတိုင်းဝိုင်းမှာတော်တော်လေးနှွမ်းမိုးခဲ့တာအဲ့ဒီတချင်ကိုဂရမ်မီဆုပေးပွဲမှာလည်းဆုခဲ့တယ်လူတွေကတော့ကျွန်မမိအပြေကောင်းဝင်ဝတ်စုံတဲ့ဒီလူဘယ်သူလဲပေါ့ဒါပေမဲ့သူတချင်လဲဆိုရောဘယ်သူမှန်းတာမသိသေးအရန်ကောင်းလို့ငိုပါငိုကုန်ကြရောဗျအဲ့ဒီခိုက်တန်လေးကကျွန်တော်ဂီတတန်းတစ်ချောင်းလုံးမှာအမှတ်ရဖြစ်ဆုံးတဲ့တချင်တစ်ပုဒ်ကလူတွေကိုဘယ်လိုမျိုးစည်းလုံးစီနိုင်တယ်ဆိုတာသိလိုက်ရတဲ့အချိန်ပဲ What a song can do to unite people in tough times.ဘန်လီဟာ Only the Brave ရုပ်ရှင်ဇာတ်ကားရဲ့အပိတ်တချင်း Hold the Light ကိုမကြာသေးခင်ကမှရေးဆက်တည်ဆူထားပြီး2013ခုနှစ်က Arizona Tommy လောက်မှုမှာတည်ဆုံးခဲ့တဲ့မိသက်သမား19ဦးရဲ့အမြင်ကိုအခြေခံထားတယ်လို့ဆိုပါတယ်အသက်42နှစ်အရွယ် Country ဆိုတော့ဘန်လီဟာ Arizona မှာကြီးပြင်းခဲ့တာဖြစ်ပြီး Lafayette မြို့တိုက်ခိုက်မှုအပြီးအခုတလောမှာစိတ်အားရောနေတာကြောင့်ဂီတရဲ့ပြန်လည်ကုစားနိုင်တဲ့ခွန်အားအကြောင်းစဉ်းစားဖြစ်နေတယ်လို့ဆိုပါတယ် Only the Brave ရုပ်ရှင်ကိုဒါမဲ့တောက်ကြနေမှာယုံတင်တော့မှာပဲဖြစ်ပါတယ်